မျက်စိကတခြားမြင်တာကတခြားပဲမျက်စိကလည်းမြင်ပြီးတာမဟုတ်ဘူးမြင်ပြီးတာကလည်းမျက်စိမဟုတ်ဘူးကြားစီပဲ꿰နေတယ်ဒီနည်းဥပမာကတော့အခန်းထဲမှာရှိနေတဲ့လူကပရင်းဘောက်ကိုဖွင့်ပြီးကြည့်လိုက်ရင်ခန်းပြင်ဘက်ကရာဝတ္ထုတွေကိုအများကြီးပဲမြင်သွားတယ်ဒီလိုမြင်တာဟာဘယ်သူကမြင်တာလဲပရင်းဘောက်ကမြင်လားလူကမြင်လားဆိုလို့ရှိရင်ပရင်းဘောက်ကတော့ဘယ်မြင်မလဲလူကမြင်သွားတာပါပဲဒါပေမဲ့လို့ပရင်းဘောက်မရှိရင်အဲ့ဒီအပြင်ကားတွေကိုအတွင်းကလူဟာမမြင်နိုင်ဘူးပရင်းဘောက်ကြီးမှပရင်းဘောက်ကနေပြီးကြီးမှအဲ့ဒါတွေကိုမြင်နိုင်တယ်အပေါင်းမရှိတဲ့နိုင်ရာပိတ်ခါရတဲ့နေရာကနေပြီးကြီးလို့တော့အပြင်ကားတွေကိုမမြင်နိုင်ဘူးအဲ့ဒါလိုပါပဲမြင်တာနဲ့မျက်စိကတခြားစီပါပဲမျက်စိကမြင်တာမဟုတ်ပါဘူးမြင်တာကလည်းမျက်စိမဟုတ်ပါဘူးသောဝေမေမျက်စိရှိမှပဲမြင်သိမှုကဖြစ်နိုင်တယ်။မျက်စိရုပ်ကိုမင်းမှီးပြီးတော့မှမြင်သိမှုကလေးကဖြစ်တယ်။အဲဒီတော့မြင်တိုင်းမြင်တိုင်းမြင်ခဲ့ခဏမှသင်ကြားရှိတာကမျက်စိရုပ်ရဲ့မြင်ရတဲ့အသင်းရုပ်ရဲ့မြင်သိတဲ့နာမ်လေးရဲ့ဒီသုံးခုပဲရှိတယ်။ဒီထဲမှာမျက်စိရုပ်ရဲ့မြင်ရတဲ့အသင်းရုပ်ရဲ့တို့တော့နှစ်ခုကတော့ဘာကိုမှမသိတော့ဘူး။မြင်တယ်ဆိုတဲ့နာကတော့မြင်ရတဲ့အသင်းကိုသိရတယ်မြင်ရတာကိုဘယ်လိုပါပဲလို့သူကသိပြီးသွားတယ်ဒါကြောင့်မြင်စေခဏမှထင်ရှားရှိတာကမသိရတဲ့ယုံနဲ့သိရတဲ့နာဒီယုံနာနှစ်ပါးပဲထင်ရှားရှိတယ်ယုံနာနှစ်ပါးတွဲပြီးထင်ရှားဖြစ်သွားတာကိုမြင်တယ်လို့ခေါ်နေရတာပဲဝိပဿနာဉာဏ်မြင်မရှိသေးတဲ့ပဂရိလူတွေကတော့ဒီလိုမြင်သွားတာကိုပဲငါကောင်တော်ကောင်အသက်ကောင်လို့ထင်နေကြတယ်မြင်တာငါပဲငါကပဲမြင်သွားတယ်ငါကပဲသိသွားတယ်လို့ဒီလိုထင်နေကြတယ်အဲဒီလိုထင်နေတာကိုသက္ကာရိတိခေါ်တာပဲသက္ကာရိတိဆိုတဲ့ပါဠိအမည်ထဲမှာသက္ကာယကတဘုဒိဋ္ဌိကတဘုသက္ကာယဆိုတဲ့ပုဂ္ဂိုလ်သင်ရှားရှိတဲ့ယုံနာစုလို့ဆိုလိုတယ်ဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်အထင်မှားအမြင်မှားလို့ဆိုလိုတယ်ဒါကြောင့်သက္ကာရိတိဆိုတာတကယ်ထင်ရှားရှိတဲ့ယုံနာစုပေါ်မှာအထင်မြင်မှားတာလို့ဆိုလိုတယ်အထင်မြင်မှားဖို့ထပ်ပြီးတော့ရှင်းပြအောင်မယ်မြင်တိုင်းမှာဟုတ်တယ်ထင်ရှားရှိတာကမျက်စိရုပ်ရယ်မြင်ရတဲ့ဆင်းရုပ်ရယ်မြင်ပြီးတဲ့နံတရားလေးရယ်ဒီယုံနာနှမျိုးပဲရှိတယ်ဒီယုံနာနှမျိုးတဲ့အဟုတ်ရှိတကယ်ရှိနေတာမှမယ်ဒီလိုအဟုတ်ရှိတကယ်ရှိနေတဲ့ယုံနာစုဝေးကိုလူတွေကဘာတင်နေကြတော့ဆိုတော့ပုဂ္ဂိုလ်သတ္တဝါကောင်ငါကောင်လို့ထင်နေကြတယ်။မြင်တာလည်းငါပဲ။မြင်ရတာလည်းငါပဲ။ငါကောငါမြင်သွားတာပဲလို့ဒီလိုထင်နေကြတယ်။အဲလိုထင်တာငါကောင်မဟုတ်တဲ့မြင်မှုယုံနာတရားရဲ့အပေါ်မှာငါကောင်အနေနဲ့ထင်မြင်မှားသွားတာပဲ။ဒါကြောင့်ဒီလိုတကယ်ပဲထင်မှဆွဲလန်းနေရင်အဲ့ဒါကိုသက္ကာရိကြီးလို့ခေါ်တယ်။ဒီသက္ကာရိကြီးမကင်းသေးတဲ့ကာလပတ်လုံးအပေ၄ပါးကမလုံးမြောက်သေးဘူးကုသိုလ်ကအကျိုးပေးနေလို့လူပြည်နာပြည်မှာဖြစ်နေရပေမဲ့လို့သိမချသေးဘူးမကောင်းမှုအကုသိုလ်ကခွင့်ရသွားတဲ့အခါမှာအပယ်လေးပါးလည်းကြကြသွားနေနေတာပဲဒါကြောင့်ဒီသက်္ကာရိတိလုံလုံကင်းသွားအောင်အားထုတ်ရမယ်ဆိုတာကိုမြတ်စွာဘုရားကသက္ကာရိတိပါဏာယပတောဘိက္ခုပရိဝဇေလို့ဒီလိုအရေးရကြီးမိမ့်မှာထားခဲ့ပါတယ်ဆိုလိုတာကတော့သံဃာရဲမှာကျင်းလင်းနေရတဲ့သူဟာမဟုတ်ခြင်းမနာခြင်းမသိခြင်းမပဲလို့မနေရဘူးဒီနေ့ကျတော့ဟူရတယ်မကြမ်းမနာဖြစ်ရတယ်သိရတယ်သိပြီးကြတော့လည်းတခါဘဝအသည်မဖြစ်ခြင်းမဲလို့မနေရဘူးဖြစ်ရပြန်တာပဲဖြစ်ပြန်တော့လည်းကိုဖြစ်ခြင်းမှာကြီးဖြစ်ရတာလည်းမဟုတ်ဘူးသက္ကာရီမကင်းသေးတဲ့သူမှဆိုရင်ငရဲဒိသံပိဋ္ဌအပိရကေဆိုတဲ့ဘယ်ဘဝဆိုရင်မှလည်းကားလျော်စွာဖြစ်ဖြစ်သွားရသေးတာပဲဒါကြောင့်ဗာမေယဆိုတာပြည့်ပြည့်ချာချာပြီးရင်အင်မတန်ကိုကြောက်စရာကောင်းပါလေအဲဒီကြောက်စရာကောင်းတဲ့ဗာမေယဘေးကြီးကိုသိမြင်ပြီးတော့သံဃာကလွတ်မြောက်အောင်နိဗ္ဗာန်ရောက်အောင်အားထုတ်ရမယ်သံဃာကြီးတစ်ခုလုံးကမလွတ်မြောက်သေးတော့အပေသံဃာကလွတ်မြောက်သွားအောင်အားထုတ်ရမယ်တဲ့အပေလေးပါးကိုကြည်စင်နိုင်တဲ့သက္ကာရိရှိကိုအကျွမ်းမဲ့ပင်နိုင်အောင်အားထုတ်ရမယ်တဲ့ဘယ်လိုအားထုတ်ရမလဲဆိုတော့သက္ကာဒိဋ္ဌိပါဏာယ
သက္ကာရိတိကိုပယ်ခြင်းဟာဘတော်အမရလည်းရဲ့ပရိဝဇေကိလေသာနဲ့ပဲအတွက်မှထွက်သွားရမယ်တဲ့သက္ကာရိအစွဲလန်ကင်းနေတဲ့အောင်မြင်မှုကြားမှုအစရှိတဲ့ယုံနာမျိုးကိုအမရမှုတည်းနဲ့ရှုမှတ်သွားရမယ်တဲ့အားလုံးကလုံအောင်ကတော့မြင်တိုင်းမြင်တိုင်းမြင်တိုင်းမှာတရားရှိတဲ့တရားလေးတွေကိုရှုရုံမှတ်ရုံပါပဲမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုမှတ်ရမယ်ကျူတယ်မှတ်တယ်ဆိုတာသိရကြပြီးအောင်ပဋိညာနဲ့သူစားပြီးနှလုံးသွင်းလိုက်တာကိုခေါ်တာပါပဲဒါကြောင့်မြင်တယ်မြင်တယ်လို့ရှုမှတ်လိုက်ရင်တခါတရံမှာမြင်ရတဲ့အခြင်းကိုရှုမှတ်မိသွားတယ်တရားတရားမှာမြင်တဲ့စိတ်ကလေးကိုကျူးမမိသွားတယ်။တရားတရားမှာမြင်ရတာနဲ့မျက်စိဝင်လေးကိုကျူးမမိပြီးတော့ဒီကနေပြီးမြင်မြင်သွားတာပဲလို့ဒီလိုသိပြီးသွားတယ်။ဘယ်ဟာပဲမမိစီဖြစ်စေတခုခုမမိလို့တခုခုသိသွားရင်ကိစ္စပြီးတာပါပဲ။တခုခုမှမသိဘူးဆိုရင်တော့အဲ့ဒီမြင်မှုကိုအကြောင်းပြုပြီးပုဂ္ဂိုလ်တ attva ငါကောင်လို့သင်မဆွဲလာနဲ့သက်္ကာရီဖြစ်လာမယ်။နေသဒုက္ခအတ္တကိလေသာအစွဲတွေဖြစ်လာမယ်။အဲဒီကိလေသာအစွဲကကံနေဖြစ်၊ကံကကျူးပြီးတော့ဘဝတိတွေဖြစ်နေ။ဒီလိုပရိစ္ဆသမုပ္ပါဒ်ဆက်လဲပြီးတော့သံဃာဝဆင်းရဲတွေမပြတ်ဖြစ်နေတာ။ဒါကြောင့်ဒီလိုသံဃာဝဆင်းရဲတွေတဝဲလဲလဲဖြစ်ပြီးမနေရအောင်ဟာမြင်တိုင်းမြင်တိုင်းမြင်နေမြင်နေလို့ကျူးရမှားရမယ်။ကြက်ရစားဒီမှာလည်းအတူတူပါပဲ။ယုံနဲ့နာမဲရှိတယ်။ကြားတယ်ဆိုတာနာရုပ်ကိုမိပြီးတော့ကြားသိမှုလေးဖြစ်သွားတာပဲ။နာတာလည်းယုံ၊ကြားတာလည်းယုံ။ကြားသိသွားတာကတော့နာ။ယုံနာနှစ်ပါးပဲရှိတယ်။အဲဒါကိုလည်းသိအောင်ကြားတိုင်းကြားတိုင်းကြားတယ်ကြားတယ်လို့မှတ်ရမယ်။နှာခေါင်းကအနာကိုနာတိုင်းလည်းနာတယ်နာတယ်လို့မှတ်ရမယ်။ဇာကရတာကိုစသိတိုင်းလည်းသိတယ်သိတယ်လို့မှတ်ရမယ်။ကိုယ်ကသိတိုင်းလည်းအဲ့ဒီတွေ့ကြည့်တာလေးတွေကိုလိုက်ပြီးမှတ်ရမယ်။ဒီလိုလုံးမှာအတွေ့အသားဆိုးနေတဲ့နေရာတိုင်းနေရာတိုင်းကအတွေ့အထိကိုလက်ခံဖမ်းယူနိုင်တဲ့ရုပ်တွေမျိုးရှိတယ်။အဲ့ဒါကိုကာယသတာဒကိုကြည်ရုပ်လို့ခေါ်တယ်။အကောင်းဆုံးအတွေ့အထိဟူသမျှဟာအဲ့ဒီကိုကြည်ရုပ်ပေါ်မှာကြီးတိုက်ခိုက်လာတယ်။ဒီလိုတိုက်ခိုက်လာတဲ့အကောင်းဆုံးအတွေ့အထိတွေကိုကာယဝိညာဉ်ခေါ်တဲ့စိတ်ကတွေ့ထီပြီးပြီးပြီးသွားတယ်။ဒါကြောင့်ပဋိကိမာကိုကြီးကလည်းယုတ်ဒွိတိယဓာတ်ကလည်းယုတ်ထိတိသွားတာကတော့နာဒီယုတ်နာနှစ်ပါးပဲရှိတယ်အဲ့ဒါတွေကိုလည်းသိအောင်ထိတိုင်းထိတိုင်းထိတယ်ထိတယ်လို့မှတ်ရမယ်ဒါကသာမာဒွိတိကိုမှတ်ပုံပဲထူးတဲ့ဒွိတိတွေကလည်းရှိသေးတယ်ဒုက္ခဝေဒနာတွေနဲ့တွဲပြီးတော့ညောင်းတယ်ပူတယ်နာတယ်ကျင်တယ်ခိုက်ခဲတယ်စသည်ဖြင့်အများကြီးပါပဲအဲ့ဒီတွေ့ထိတွေမှာတော့ဝေဒနာကသင်္ကြန်နေလို့ဝေဒနာကိုပဲကောင်းတာပြီးတော့ညောင်းတယ်ညောင်းတယ်ဒီလိုမှရပူရင်လည်းပဲပူတယ်ပူတယ်နာရင်လည်းပဲနာတယ်နာတယ်စသည်ဖြင့်သူဖြစ်တိုင်းသူဖြစ်တဲ့အတိုင်းပဲမှတ်သွားရုံပါပဲလက်ကလေးခြေလေးတွေကွေးလိုက်ဆန်းလိုက်သူကြားပြပြလိုက်လို့ရှင်လဲတရက်ခြေတွေကအတွေ့အထိတွေသင်စားဖြစ်သွားတာပဲ။ကိုယ်ရှင်စားနေတဲ့စိတ်ကြောင့်ကိုယ်ရုပ်စားရုပ်လူစားရုပ်တွေအဆင်းဆင်းဖြစ်ပြနေတာ။ဒါလေးတွေကိုအခုတော့မသိနိုင်သေးဘူး။တော်တော်ကြာမှပဲပြီးမယ်။အခုပြောနေတာကတော့ဘုဒ္ဓမြတ်မြန်ဖြစ်အောင်လို့စောစောကကြိုတင်ပြီးပြောနေတာပဲ။အားလုံးလူစားပြည့်ပြည့်မှုတွေဟာစိတ်ကလေးတွေနဲ့ကြီးတဲ့ပဲလုပ်နေတာ။ကိုယ်မယ်စားမယ်လုပ်မယ်တဲ့နဲ့စိတ်ကလေးတွေကြောင့်ဒီရုပ်လေးတွေကတစ်ဆင်ချင်းတစ်ဆင်ချင်းတွေ့ချင်းတွေ့ချင်းဖြစ်နေတာ။ဖြစ်ပြီးတော့လည်းသူဖြစ်ရမှာပဲပြောက်ပြစ်ပြေးလိုက်နေတာအဲ့ဒါလေးတွေကိုတော်တော်ကြာတော့ကိုယ်တိုင်ပဲတွေ့တော့ပါလိမ့်မယ်ကိုယ်ရဲ့သမ်းတဲ့အခါမှာကိုယ်မဲ့သမ်းမဲ့ကြတဲ့စိတ်ကလေးတွေကစားစားပြီးတော့ဖြစ်လာတယ်အဲ့ဒီစိတ်ကလေးတွေကြောင့်လည်းလည်းခြေထဲမှာကိုယ်ကိုစားရုပ်ကလေးတွေတောင်းနေရလူစားရုပ်ကလေးတွေအစင်းနဲ့စင်ငင်ဖြစ်လာတယ်ဒီတိုင်းဒီတိုင်းလည်းသူတို့ကလည်းလည်းခြေထဲမှာရှိတဲ့သာယပတာကခေါ်တဲ့ကိုကြည်ယုံနဲ့စိတ်ကဲ့တွေ့ထီပြီးတော့ပြစ်လာတယ်ဒီတော့သာဝဉ္ဉင်ခေါ်တဲ့စိတ်ပြီလေးကတည့်ရထီရမှာထိပြီးသွားတယ်ဒါကြောင့်တည့်တည့်ချီတွေတောင်းနေတာလှုပ်ရှားတာတွေထင်ရှားနေတာအဲဒီထင်ရှားတာတွေကိုမချုံဝင်မမိလို့ရှိရင်ဘာဖြစ်သွားတော့ဆိုတော့ကိုယ်ရဟာငါပဲ
ါခွေးတာပဲသဏ္ဍာန်ငါပဲငါသဏ္ဍာန်ပဲငါလည်းပဲငါခြေပဲစသည်ဖြင့်ပညာဆက်ပုဂ္ဂိုလ်ဆက်တွေရောက်သွားတယ်အဲဒီလိုပညာဆက်ပုဂ္ဂိုလ်ဆက်တွေရောက်ပြီးမသွားရအောင်လို့ခွေးတွေဆန်နဲ့လှုပ်ကြတယ်ခွေးတွေဆန်နဲ့လှုပ်ကြတဲ့စသည်ဖြင့်ကျွမ်းနေရတာတဲ့ပြီးတော့သေကုကြံစီတဲ့ခါမှလည်းနှလုံးရုပ်ကိုမိပြီးတော့သေကုစနာကြံသိမှုကလေးတွေဖြစ်လာတယ်အကြံစာအရင်ပြောရမယ်ဆိုရင်ဒီယုတ်ကိုကြီးကိုမိပြီးတော့ဖြစ်နေတာပါပဲဒါကြောင့်နှလုံးယုတ်ကိုယုတ်ကယုတ်တရားသေကုသနာကြစီပြီးနေတာကအနန္တရားဒီယုတ်နံတပါပဲရှိတယ်ဒီယုတ်နံကလေးတွေလည်းသိအောင်လို့သေကုတိုင်းစဉ်းစားတိုင်းကြံစီတိုင်းသေကုရယ်စဉ်းစားရယ်ကြံစီရယ်စသည်ဖြင့်မှတ်ရမယ်အခုပြောခဲ့တဲ့အတိုင်းသေကယုတ်နံလေးတွေကိုစိတ်တိုင်းစိတ်တိုင်းလာလိုက်ပြီးတော့မပြတ်ကျွမှနေရင်တော်တော်ကြာတော့သမารိတူကြကြကောင်းလာတာကိုတွေ့ရလိမ့်မယ်။စိတ်ကလေးကဘယ်မှမသွားတော့ပဲနဲ့မှားရမှားရအယုံမှားတာစိတ်ကနေစိတ်ကနေကကကြီးနေတာကိုတွေ့ရလိမ့်မယ်။အဲဒီခါမှာအပညာနဲ့လည်းသူကြကြဖြစ်လာလိမ့်မယ်။မတိုင်းမတိုင်းယုံနဲ့နာနဲ့နှစ်ခုတည်းရှိနေတာကိုကိုယ်တိုင်တွေ့ရမယ်။မသိရတဲ့အယုံလေးရဲ့မသိတာလေးရဲ့ဒါလည်းငါကလည်းတွေ့တွေ့ဖြစ်နေတာကိုကိုယ်တိုင်ပဲတွေ့ရမယ်။ဒီလိုတွေ့ပြီးတဲ့နောက်ဆက်ပြီးမှနေရင်တော့ကြတော့မြဲဒီနာရေလို့ကိုမရှိတော့ဘူး။မတိုင်းမတိုင်းမမြဲတာကြီးပဲတွေ့ရတယ်။အသည့်အသည့်ဖြစ်ပေါ်လာလိုက်ပေါ်လာတာကိုရှုမှလိုက်အဲ့ဒါကပြောက်သွားလိုက်ပြီးတော့နောက်တစ်ခုကပေါ်လာလိုက်အဲ့ဒါကိုရှုမှလိုက်သူကလည်းပြောက်သွားလိုက်နဲ့ဒီလိုပေါ်ကြီးကြောက်ကြီးကြားတွေကြီးပဲတွေ့ရတယ်။မြဲဒီနေရာရဲ့လူကမရှိတော့ဘူးဒါတော့မတိုင်းမတိုင်းပေါ်လာပြီးတော့ကြောက်ကြောက်သွားလို့မမြဲတာကြီးပဲလို့ဒီလိုသဘောကျလာမယ်အဲ့ဒါဟာနိစ္စနုပဒနာတဲ့ပြီးတော့ကြည်ကြည်ကြည်ချင်းနဲ့ဆင်းရဲကြီးပဲလို့ဒီလိုလည်းသဘောကျလာမယ်အဲ့ဒါကလည်းဒုက္ခနုပဒနာပဲပြီးတော့ကိုယ်ထဲမှာညောင်းလိုက်ပူလိုက်နာကျင်ခဲလိုက်နဲ့မခံနိုင်တဲ့ဒုက္ခဝေဒနာကိုလည်းများကြီးပဲတွေ့ရတယ်အဲ့ဒါလေးကိုရှိရတော့ဒီကုလုံးဟာဆင်းရဲဆူဝေးကြီးလို့ဖြစ်ပြီးတော့လဲသင်လာမယ်ဒါလည်းဒုက္ခ అనుభవ နာပဲပြီးတော့မှတ်တိုင်းမှတိုင်းယုံနာတရားတွေကကိုယ့်လိုတိုင်းမဖြစ်ပဲသူဖြစ်ခြင်းတို့ဖြစ်နေတာကိုသာတွေ့ရတယ်ဒါကြောင့်အစိုးမရတဲ့တရားငါကောင်တော်ကောင်မဟုတ်တဲ့သဘောတရားတွေပဲလို့လဲသဘောကျလာမယ်ဒါကတော့အနတ္တ అనుభవ နာတဲ့ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေပြည့်စုံတဲ့အခါကျတော့မညာပုံညာနဲ့နိဗ္ဗာန်ကိုတွေ့သွားမှာပဲဒီလိုနိဗ္ဗာန်ကိုတွေ့ပြီးတော့ဓမ္မတခုရပါတယ်ဆိုရင်ပယ်လေးပါးကလုံးဝလွတ်မြောက်သွားတော့တာပဲဟုတ်တယ်ဆုံးအားဖြင့်အဲဒီဓမ္မတခုလောက်တော့ပြည့်စုံသွားအောင်အခုအထုတ်ကြရမယ်အထုတ်တော့ကမြင်နိုင်ကြတဲ့ဓဝါ၆ပါးကပေါ်လာတဲ့မြောက်ကိုအကုန်လုံးလိုက်ပြီးတော့ရှင်းရမယ်လို့ခေါင်းကပြောခဲ့ပြီဒါပေမဲ့အထုတ်ကစားမှာတော့မြင်တိုင်းကြားတိုင်းပြီးတိုင်းအကုန်လုံးကိုလိုက်ပြီးတော့အဲမမှတ်နိုင်သေးဘူးဒါကြောင့်နည်းနည်းကပဲစပြီးတော့မှတ်ရမယ်အသက်ယူတိုင်းကြိုက်တိုင်းဝမ်းမိုက်ကဖောင်းလိုက်ပိန်လိုက်နဲ့တို့ကြားနေတယ်ရုပ်ရှိတယ်အဲ့ဒါကစပြီးတော့ရှင်းရမယ်သူကပိုးပြီးတော့လဲလွယ်တယ်ထင်လဲထင်ရှားတယ်ဝိပဿနာရဲ့သဘောကကသထာပါကတာဝိပဿနာပြီးနေပြီတော့လို့ဆိုထားတဲ့အတိုင်းသင်္ချာရကစပြီးတော့ရှိရတယ်။ယုံနာနာမျိုးတည်းမှာနာဆိုတာကသိမ့်မွေ့တယ်သိမ့်မတင်ကြဘူး။ယုတ်ကတော့ကျမ်းနာနဲ့သင်္ချာတယ်။ဒါကြောင့်ဝိပဿနာတစ်သက်ကစပြီးရှိတယ်ဝိပဿနာနိကပုဂ္ဂိုလ်မှာယုတ်ကစပြီးတော့ရှိရတယ်။ယုတ်ထဲမှာလည်းဥပါရယုတ်ဆိုတာကသိမ့်မွေ့လို့သိမ့်မတင်ကြဘူး။မာဝုယုတ်တွေကတော့ဝကျမ်းနာလို့ကျားရတဲ့ဒါကြောင့်အဲဒီမှာဘုရားကျမ်းတွေကစာအပြည့်ရှိရမယ်အထွေအာဝတ္တိသောဝါယောဆိုတဲ့ဓာတိလေးပါးကစပြီးတော့ရှိရမယ်အခုတောင်းနေပိန်နေလို့မှတ်ရမှာကျားတွေ့ရတာဝါယောဓာတ်ပဲဘာမဲ့တဲ့ကတောင်းနေတာကိုတွေ့ရတယ်လှူရှားတာကိုတွေ့ရတယ်ဒီတောင်းနေလှူရှားတဲ့ဝါယောဓာတ်ကိုစပြီးတော့တွေ့ရတာပဲသတိဓာတ်ပါဠိတော်မှာသွားရင်လည်းသွားတယ်လို့သိရမယ်။ရရင်လည်းရတယ်လို့သိရမယ်။ထိုင်ရင်လည်းထိုင်တယ်လို့သိရမယ်။အိပ်ရင်လည်းအိပ်တယ်လို့သိရမယ်။ကိုယ်မူရာကိုပြုပြင်တိုင်းအဲဒီပြုပြင်မှုကိုသိရမယ်။သတိဖြင့်
ဟောထားတယ်။အဲဒီမှာအထာထာကဝါယောဓကိုကြီးကောင်းတာပြီးပြီးဖို့ပြထားတယ်။အပြည့်စုံဆိုရင်တော့ကိုယ်မူရာတိုင်းမှာဒါလေးပါးလုံးထင်ရှားနေတာကြီးပါပဲ။အဲ့ဒါတွေကိုသိဖို့ပါပဲ။ဒါကြောင့်အခုထိုင်းနေတဲ့အခါကလာမယ်။အသက်ရှူတိုင်းဖောင်းတာပိန်တာလေးနှစ်ခုထင်ရှားနေတယ်။ဒါလေးနှစ်ခုကစားပြီးတော့မှတ်ရမယ်။ဟောအခုဒီကစားပြီးမှတ်ပုံကြီးပြောသွားတော့မယ်နော်။ခန္ဓာကပြောလာခဲ့တာတွေကတော့ဘုဒ္ဓမယဉာဏ်ဖြစ်ရအောင်လို့ဝိပဿနာကျွတ်ပုံအကြောင်းအရာတွေကိုအကျေပြောလာခဲ့တာအခုဒီကစားပြီးတော့မှတ်ပုံကြီးများများပြောသွားတော့မယ်ဒီစိတ်ချေချာစူးစိုက်ပြီးနားထောင်ကြရမယ်ဖောင်းနာပင်နာလေးတွေမှတ်ရအောင်ဟာရှင်းဥစွာဘိုင်းမှာသိနေစိုက်ထားရမယ်အဘယ်ကျူသွန်းလိုက်တဲ့အခါဖောင်းတက်လာတာကိုတွေ့ရလိမ့်မယ်ဘယ်ကျူတော်လို့တဲ့အခါပြင်ကြပါတာကိုတွေ့ရလိမ့်မယ်။ဖောင်းတက်လာတာလေးကိုဖောင်းတယ်လို့မှတ်ရမယ်။ပြင်ကြပါတာလေးကိုပြင်တယ်လို့မှတ်ရမယ်။သိနေစိုက်ပြီးရှိနေုံနဲ့မထင်ရှားသေးဘူးဆိုရင်ဘိုက်မှာလည်းနဲ့ထိထား။ဘယ်ကျူကတော့မပြင်းနဲ့။နေအောင်လည်းအပြောင်းမထားနဲ့။မြင်အောင်လည်းအာမထုံနဲ့။ရင်းရင်းကြီးလည်းမကျူနဲ့။အသက်ကြီးကိုပြင်လိုက်ရင်မောသွားလိမ့်မယ်။ဒါကြောင့်ပဂရိရှင်မြဲအတိုင်းမမန်လေးသာရှိရမယ်။လက်ကျူမှာသွားရင်မမန်လေးပြန်ထား။ဒီလိုမမန်လေးရှင်နေရင်ဖောင်းတယ်လာတာကိုဖောင်းတယ်လို့မှ။ပိန်ကြပါတာကိုပိန်တယ်လို့မှ။ဖောင်းတယ်ပိန်တယ်ဒီလိုဆိုလေးတွေကတော့စိတ်ထဲတင်ဆိုရမှာနော်။ပဇာကတော့ဆိုနေဖို့မလိုပါဘူး။ဖောင်းနေပိန်နေဖောင်းနေပိန်နေလို့ဒီလိုသိဆိုလေးနဲ့လိုက်ပြီးမှတ်နေရမယ်ဝိပဿနာဆိုတာအစိုးရညီတွေကလိုရင်းမဟုတ်ဘူးသိဖို့ကပါပြီလို့တဲ့ဒါကြောင့်ဆိုရင်းလေးနဲ့တော့ပြေစားမပြီးသေးဘူးဖောင်းနေလို့မှတ်တဲ့အခါမှာဖောင်းစားကနေပြီးဖောင်းဆုံးတိုင်အောင်ဖောင်းတက်လာတာလေးကိုမျက်စိနဲ့မြင်တယ်လို့သတိချာချာသိသွားစေရမယ်ပင်တယ်လို့မှတ်တဲ့အခါမှာလဲပင်ကြသွားတာလေးကိုပင်စားကပင်သိမ့်တယ်အောင်မျက်စိနဲ့မြင်တယ်လို့သင်္ချေချာချာသိသွားစေရမယ်။ဖောင်းတယ်လို့မှတ်ရင်ဖောင်းတာနဲ့အပြီးနဲ့ကတ်သွားစေရမယ်။ငဲနဲ့တလိုက်တော့ဘာကနေထိမှသွားတာလို့ဘုကပေါ်လာတဲ့မှတ်စရာအယုံနဲ့ဒီကရှုမှတ်လိုက်တဲ့စိတ်နဲ့တခါတဲ့အန်ကြကြိုက်ကြဲသွားအောင်လို့ယူဆရပြီးမှတ်ရမယ်။ပင်နဲ့မှတ်တော့လေအတူတူပဲပင်နာနဲ့အမှတ်တာနဲ့ဟာအားကြကြိုက်သွားစီရမယ်။ဘာမှအထူးမှဆရာမရှိရင်ဒီဖောင်းတာပင်နာလေးနှစ်ခုတည်းပဲမှတ်နေရမယ်။ဖောင်းနေပင်နေဖောင်းနေပင်နေဖောင်းနေပင်နေလို့အပြည့်ချုပ်မှတ်နေရမယ်။ဒီလိုမှနေရင်စိတ်ကတခြားကိုထွက်သွားရင်စိတ်ကတခြားကိုထွက်သွားတာလည်းကြည့်လေအောင်မယ်။အဲဒီလိုထွက်သွားတဲ့စိတ်ကလေးကိုလည်းလိုက်ပြီးတော့မှတ်ရမယ်။အဲဒီစိတ်ကလေးကိုသွားတယ်သွားတယ်လို့မှတ်ရမယ်။ဒီလိုတစ်ချက်တစ်ချက်လောက်မှတ်လိုက်ရင်အဲဒီစိတ်ကတော့မသွားရမ်းပြီးတော့ဖောင်းနေပိန်နေဖောင်းနေပိန်နေလို့ရမ်းမှပါရုံပဲ။စိတ်ကလေးတနေရာရောက်သွားရင်ရောက်တယ်ရောက်တယ်လို့မှတ်ပြီးရင်ဖောင်းနေပိန်နေလို့ပြန်မှပါရုံပဲဒီကုထဲမှာဒုတိယဝင်နဲ့တွေ့ရင်လည်းတွေ့တယ်လို့မှပြီးရင်ဖောင်းနေပိန်နေလို့ပြန်မှဒုတိယဝင်နဲ့တွေ့လို့စကားပြောနေမှတတိယတဲ့ခါလည်းရှိတယ်အဲလိုစကားပြောနေတဲ့ဒီကုကိုလည်းပြောတယ်လို့မှတ်ရတာပဲဒီရင်ကတော့ဘာပဲဖြစ်ဖြစ်ဒီကုကြံစီမှုတွေဖြစ်တိုင်းဖြစ်တိုင်းလိုက်မှတ်ဖို့ပါပဲမှတ်ပုံကတော့သိကူရင်သိကူတယ်လို့မှစဉ်းစားရင်စဉ်းစားတယ်။ကြံရင်ကြံတယ်၊သိရင်သိတယ်၊လုံးသွင်းရင်လုံးသွင်းတယ်လို့မှပြီးတဲ့မှပြောတယ်၊တင်ရင်လည်းပြောတယ်လို့မှပြင်းရင်လည်းပြင်းတယ်လို့မှဝမ်းသာရင်လည်းဝမ်းသာတယ်လို့မှသိကြရင်လည်းသိကြတယ်လို့မှဒီလိုသိကူလေးတွေကိုဖြစ်တိုင်းဖြစ်တိုင်း
ကျွတ်မှပြီးပြီးနေတာကဘာလို့ဆိုလို့ရှိရင်သိဒ္ဓနုပါဒနာခေါ်တယ်။ဒီစိတ်ကလေးကိုဖြစ်တိုင်းဖြစ်တိုင်းမရှိနိုင်မသိနိုင်ကြတဲ့အတွက်ဒီစိတ်ကလေးကိုပဲပုဂ္ဂိုလ်သတ္တဝါကအောင်လို့သိနေကြတယ်။သိကုနေတာဟာငါပဲ။ငါစဉ်းစားနေတယ်၊ငါကြံနေတယ်၊ငါပြီးနေတယ်လို့ဒီလိုသိနေကြတယ်။ကလေးသူငယ်အဖြစ်ကခုတည်းအထိတဘွာလုံးအသက်ရှင်ပြီးပြီးနေတဲ့ငါကောင်လေးဟာတကယ်ကိုရှိနေတယ်လို့ထင်နေကြတယ်အမှန်မှတော့ငါကောင်လေးဆိုတာရှိတာအကုန်မဟုတ်ဘူးတကူချင်းတကူချင်းစင်ကစင်ကမပြတ်ဖြစ်နေတဲ့ဒီစိတ်ကလေးသာရှိတာပဲအဲ့ဒီတကူချင်းတကူချင်းခဏမစဲဖြစ်ဖြစ်နေတဲ့ဒီစိတ်ကလေးကိုကိုယ်ရဲ့မျက်မှောက်သိအောင်လို့အခုမှတ်ရတာပဲဒီစိတ်ကလေးရဲ့ဖြစ်ပုံကိုမြတ်စွာဘုရားကဓမ္မရပါဠိတော်မှာဒီလိုဟောထားတယ်ယူရင်မံဧကသရံအတရိရံကုဟာတယံယေစိတ်တံဗယမေတံတိမောကံတိမာရပါဏနာယူရင်မံဝေရောအာယုံတို့လည်းသွားရသည်တဲ့စိတ်ဆိုတာဝေရအာယုံစီကိုလည်းသွားရတယ်လူဝကံတန်းကြောင့်လည်းမှာရှိနေပေမဲ့လို့စိတ်ကတော့အရာသေးကြောက်မြူတဲ့ကြောက်သွားနေတာတဲ့ကြံမျိုးရောနိုင်ငံတွေလဲကြောက်သွားရတာပဲဒီထဲမှာတိဝူရတယ်ဆိုရင်ဘလောက်ပဲဝေးဝေးသိကူးရရင်သူကတော့ဖြုတ်နေဖြုတ်နေကြောက်ရွံ့သွားရတယ်ဒီလိုဝေးတဲ့အာယုံစီကိုလဲကြောက်ရွံ့သွားတဲ့စိတ်ကလေးကိုသိအောင်ရှုရမှတ်ရမယ်ဒူရင်ကမှဝေးတော့အာယုံကိုလဲသွားရတော့ဧကသရံတစိချင်းသာဖြစ်လေစီတော့ဒီစိတ်ကလေးတွေကတစ်ခုမှတစ်ခုတစိချင်းဖြစ်နေတာဒါကိုမသိသေးတဲ့ပဂတိလူတွေကတော့တစ်ပတ်လုံးတစ်ဘဝလုံးတစ်စိတ်တည်းပဲလို့ထင်နေကြတယ်။အသေးသေးဖြစ်နေတယ်လို့ကမသိကြဘူး။မြင်လိုက်ကြားလိုက်စဉ်းစားလိုက်အဲတွေ့လိုက်ကြားလိုက်နဲ့ကိုယ်ရင်တော့ကပြီးနေတာလေဒီစိတ်ပဲအခုပြီးနေတာလေဒီစိတ်ပဲအားလုံးဒီစိတ်တည်းကပြီးနေတယ်လို့ထင်နေကြတယ်။ပြီးတော့မြင်နေတော့လည်းကြားတယ်ကြံနေတော့လည်းမြင်တယ်စသည်ဖြင့်စိတ်၄၅၆ခုဟာဒီတိုင်းနဲ့ဖြစ်ပြီးဒီတိုင်းနဲ့ပြီးနေတယ်လို့ဒီလိုလည်းပဲတချို့ကထင်နေကြတယ်အမှန်မှားတော့ဒီလိုမဟုတ်ဘူးစိတ်ဆိုတာတစ်ခုပြီးမှတစ်ခုတစ်သိချင်းအသိသိဖြစ်နေတာပဲအဲ့ဒါကိုတော်တော်ကြာရင်ကိုယ်တိုင်းပဲတွေ့သွားပါလိမ့်မယ်ဘေကူကြစီတာလေးတွေညာသိတင်ကြတာကြံနေကြံနေလို့မှလည်းရင်မရှိပြောင်းစင်စားတယ်စင်စားတယ်လို့မှလည်းရင်မကြည့်ပြအောင်ဒီစိတ်ကလေးတွေကိုပေါ်တိုင်းပေါ်တိုင်းမှပတ်တိုင်းပတ်တိုင်းကြောက်ကြောက်သွားတာလေးတွေဟာမရီးလုံးလေးတွေစီးနေတယ်လို့ပဲစိတ်စိတ်နဲ့တော့စီရဘာမှမဆောက်ဘူးအဲ့ဒါလေးတွေကိုကိုယ်တိုင်းပဲသိလာပါလိမ့်မယ်ဒီလိုစိတ်ကလေးတွေတစ်ခုချင်းဖြစ်နေတာကိုလည်းသိရမယ်တဲ့ဒူရင်ကမှဝေရောအာယုံတို့လည်းပေါ်ရတော့ဧကသရံတစိချင်းသာဖြစ်လေစီတော့အပရိရန်ကိုကောင်းထဲလည်းမရှိတော့စိတ်ဆိုတာကိုကောင်းထဲလည်းမရှိဘူးဒါကြောင့်ရုပ်လောက်မတင်ကြဘူးရုပ်ဆိုတာကတော့ဓိဝတ္ထုကြီးတိုင်းမို့သင်ကြနေတယ်လက်ရခြေရကောင်းရကိုယ်ရဒီလိုအထေဝတ္ထုကြီးတွေနဲ့အထင်ကြီးရကြီးရကိုဒါကြောင့်ကိုယ်ကိုယ်တည်းကယုတ်တယ်လဲထင်ကြတာပဲမြင်တဲ့ကယုတ်တယ်လဲထင်ကြတာပဲရုပ်ဆိုတာပဲလေလို့မေးရင်ဒါပါပဲလို့ခိုင်းပြီးတော့ပြနိုင်မှာသိတယ်။နာဆိုတာကတော့ဘယ်ဟာတော့လို့မေးရင်သူကတေဝတုမရှိလို့ပြောပြခဲ့တယ်။ဒါကြောင့်သောရဆရာတွေဟာဒီနာကိုမခွဲကြနိုင်လဲဖြစ်နေကြတာပဲ။ဒါပေမဲ့အာယုံကိုသိနေတာအနန္တရားပါပဲလို့ဒီလိုပြောရင်နားတော့လဲနိုင်ပါတယ်။ဒီလိုကြကြခွဲကြပြီးပြီးဖို့ကတော့သူကိုဒီတိုင်းဒီတိုင်းလိုက်ပြီးတော့မှားရတယ်။ဒီလိုမှားနေရင်ဒီစိတ်နာလေးကိုလက်နဲ့ကင်ကြည့်ရသလိုပဲအထင်ရှားပြနေပါတယ်။အမှကောင်းလာတော့ဒီစိတ်ကလေးတွေအောင်းစီကိုရော့ရော့သွားလိုက်တာခုန်ခုန်ချနေသလိုပဲသိတင်ကြတာ။ဒီလိုထဲရမရှိပါဘဲနဲ့အာယုံစီကိုရော့ရော့သွားတဲ့စိတ်ကလေးကိုပြီးအောင်မှားရမယ်တဲ့။ဒါကြောင့်အဘိရာကိုကောင်းတယ်လည်းမရှိတော့ဘုရားပြန်နှလုံးရုပ်ကိုယ်တည်ဟူသောလိုင်ကောင်း၌ကင်းအောင်နေတော့စိတ်တအားယုံကိုဉာဏ်ပြည့်တော်စိတ်ကို
ဒီကြောင်ယောဂီတို့တွေဗာမေတ္တာပြီးဆောင်ပြီးနိုင်ကုန်တာဒီတို့စိတ်ကိုယ်ဆိုင်သိနိုင်သောယောဂီတို့သည်မာရဘာနာကိလေသာဝိသုဒ္ဓသမာမန္တရယေနောဘောမမောက္ခန္တီတို့မြောက်ကြပေကုန်လတံအမျိုးမျိုးတွေ့တွေ့အာယုန်တွေကိုကြာပြီးနေတဲ့စိတ်ကလေးစားရှိတယ်အဲ့ဒါလေးကဒီကိုယ်ထဲမှာဖြစ်ပေါ်နေလို့ဒီကိုယ်ထဲမှာအောင်းနေတယ်လို့ဒီမှာဆိုတာပဲအဲ့ဒီစိတ်ကလေးကိုစိတ်တန်းစိတ်တန်းမှတ်ပြရမယ်တဲ့ဒီလိုမှတ်ပြီးပြီးတော့ဒီစိတ်ကလေးကိုစောင့်ကြည့်နိုင်မယ်ဆိုရင်ကိလေသာနောင်ဘက်မှာလွတ်မြောက်သွားမယ်တဲ့ဒါကြောင့်ဒီစိတ်ကလေးကိုစိတ်တန်းစိတ်တန်းမှတ်ရမယ်ဒီစိတ်ကလေးကတော့မှတ်လိုက်ရင်ကြောက်လွယ်ပါတယ်ကြံနေကြံနေလို့စဉ်းစားကြလောက်မှတ်လိုက်ရင်သူကမကြည့်တော့ဘူးကြောက်သွားတော့တာပဲအဲ့ဒီတော့ပေါင်းနေပိန်နေပေါင်းနေပိန်နေလို့ရာမပါရုံနဲ့သမောပန္နာအနေတိုင်းကရတဲ့ဟာဒုက္ခဝေဒနာတွေကြီးပဲဒါကြောင့်ဒါတွေကိုရှုမှတ်နေတာကဝေဒနာနုပါဒနာတဲ့ဒီဝေဒနာနုပါဒနာနဲ့ဝေဒနာလေးတွေကိုဖြစ်တိုင်းဖြစ်တိုင်းမရှုနိုင်မပြနိုင်ကြတဲ့အတွက်ညောင်းတာပူတာနာကျင်ကြတာလေးတွေကိုပဲငါလို့ထင်နေကြတယ်ငါညောင်းနေတယ်ငါပူနေတယ်ငါနာနေတယ်လို့အားလုံးတို့ကကောင်းနေနဲ့ဖြစ်နေကြတယ်။အရင်ကတော့ငါကောင်းနေတာပဲ။အခုမှအနေတိုင်းကျလာတယ်လို့ငါတယောက်တည်းအနေနဲ့ဖြစ်နေကြတယ်။အမှန်မှားတော့ဒီလိုမဟုတ်ဘူး။ကိုယ်ကမှမကောင်းတဲ့အတွေ့အကြုံနဲ့တွေ့တွေ့ပြီးတော့မကောင်းတဲ့ခံစားမှုလေးတွေတစ်ခုပြီးတစ်ခုအသေးသေးဖြစ်နေတာပဲ။ဓမ္မိဝေမြာမှာဒါလေးတွေအသေးသေးလာရင်းလာတယ်မပြတ်လင်းနေတယ်လို့ပါပဲ။ကိုယ်ရမှာမကောင်းတဲ့အတွေ့အလေးတွေနဲ့အသေးအသေးတွေ့တိုင်းတွေ့တိုင်းမကောင်းတဲ့ခံစားမှုလေးတွေစဉ်းစားစဉ်းစားမပြတ်ဖြစ်နေတာပဲအဲ့ဒါလေးတွေကိုသိကြသိအောင်ညောင်းရင်ညောင်းမယ်ညောင်းမယ်ပူရင်လည်းပူတယ်ပူတယ်နားရင်လည်းနားတယ်နားတယ်လို့ဒီလိုစိုက်ပြီးမှတ်နေရမယ်ဘာကသာမှာတော့ညောင်းတာပူတာလေးတွေကတိုးတိုးပြီးတော့ညောင်းလာတာပူလာတာလည်းအဲဒီတော့ပြင်ရတဲ့စိတ်ကလေးကပေါ်လာနေမယ်။အဲဒီစိတ်ကလေးကိုပြင်ရတယ်ပြင်ရတယ်လို့မှတ်လိုက်ရမယ်။ပြီးတော့ညောင်းတာဘူတာကိုပဲပြန်မှတ်နေအောင်မယ်။ဒီလိုသိထားပြီးပြန်မှတ်နေရင်ညောင်းတာဘူတာတွေကသူ့လိုလိုပဲကြောက်သွားတာပါပဲ။ကြောက်သွားရင်ဟောင်းတာပိနာကိုပြန်မှတ်သွားရုံပဲ။သိခါရင်နိဗ္ဗာန်ရောက်တယ်ဒီကံအနေပါရုပ်တဲ့ဆိုတာဒီပြင်နေရမှာတဲ့ဟောဒီတရားထုတ်ရမှာပူပြီးသုံးကြတယ်။တရားထုတ်ရင်သိခါမှာပဲ။ညောင်းတာပူတာကိုသိမခါမဲနဲ့ခဏခဏရွှေလိုက်ပြင်လိုက်လုပ်နေရင်တော့သမာဓိမဖြစ်နိုင်ဘူး။သမာဓိမဖြစ်ရင်ညာမဖြစ်ဘူး။ညာမဖြစ်တော့မဘုရားနိဗ္ဗာန်ကိုမရောက်ဘူးပေါ့။ဒါကြောင့်သိခါပြီးမှနေရတယ်။တရားထုတ်ရမှာသိခါရတယ်ဆိုတာကလည်းကိုယ်တည်းကဒုက္ခဝေဒနာတွေကိုသိခံရတာပဲများပါတယ်။ဒါကြောင့်ညောင်းတာ၊ပူတာ၊နာကျင်တာ၊အခံခဲတာတွေဖြစ်လာလို့ရှိရင်ယုတ်တည်းအမှတ်ဖြစ်ပြီးတော့မွှေ့လိုက်မပြင်လိုက်ရဘူး။ဒီပြီးမှတ်နေရအောင်ပဲ။ညောင်းနေ၊ညောင်းနေ၊ပူတယ်၊ပူတယ်စသည်ဖြင့်သိခံပြီးမှတ်နေရအောင်ပဲ။ဒီလိုသိခံပြီးမှတ်နေရင်ဒေါတန်ရဲ့ဝေဒနာကတော့ကြောက်တော့ပါလိမ့်မယ်။သမားရင်းအားကောင်းတဲ့ခံများမှာတော့အင်မတန်ကြီးကျယ်တဲ့ဝေဒနာတွေတောင်းကြောက်ကြောက်သွားတာကိုတွေ့ရပါလိမ့်မယ်။ဒီလိုကြောက်သွားတဲ့အခါမှာအောင်းနေ၊ပိန်နေလို့ကြာမှသွားရုံပဲ။တော့ကြောင်ပိန်မှနေပြီမယ်လို့လဲမပြောင်းနိုင်ဘူး၊မနေပါလားဘူးဆိုရင်တော့ညရတာပေါ့။ဒါပေမဲ့ရှင်ရှင်တဲ့စိတ်ကလေးကသာပြီးတော့ရှင်ရှင်နဲ့ရှင်ရှင်နဲ့လို့မှတ်ရမယ်။လဲကြွရင်ကြွတယ်ကြွတယ်လို့မှာရွှေ့ရင်ရွှေ့တယ်ရွှေ့တယ်မှာဒီဒီလေးပဲရွှေ့ရမယ်နော်အဲ့ဒီဒီဒီချင်းရွှေ့သွားတာလေးကိုလိုက်ပြီးတော့ကြွတယ်ကြွတယ်ရွှေ့တယ်ရွှေ့တယ်ထိတယ်ထိတယ်လို့ဒီလိုအစဉ်လိုက်မှတ်သွားရမယ်ကိုရင်းလို့ရှိရင်ရင်းတယ်ရင်းတယ်မှာဒီတော့ကြွလာရင်ကြွရဲကြွရဲမှရွှေရင်ရွှေရဲရွှေရဲမှချရင်ချရဲမှ
အပြုပြန်မကြည့်ပဲငြိမ်းနေပြီဆိုတော့ဖောင်းနေပိန်နေဖောင်းနေပိန်နေဒီလိုပြန်မှတ်နေရမယ်။ကြားထဲမှာညနာမနေရဘူးပြင်မှနဲ့နောက်မှနဲ့စနိုင်စီရမယ်။ပြေသမารီနဲ့နောက်သမารီရှင်းညာနဲ့နောက်ညာဒီစားတဲ့သွားမှပရိသမารီညာတွေကတစ်ဆင့်နဲ့တစ်ဆင့်မြင့်မြင့်ရင်းရင်ပြီးလာတာဒီလိုရင်းရင်ပြီးအတိလာတဲ့အခါကျတော့မဉ္ဇဉ်ပူညာဆက်ရောက်ပြီးသွားတာပဲ။တရားအထုတ်ရတယ်ဆိုတာမိပုတ္တယောက်ျားလိုအထုတ်ရတယ်မိချင်းမပေါ်သေးတဲ့တိခဲ့တုံးကတက်သားချင်းပို့ပြီးတော့မိမှုရတယ်အဲဒီမိပုတ္တလူဟာမိမပွင့်မချင်းမရမနာခုနေရတာပဲဘူးလာလေလေအားစိုက်ပြီးပို့ရလေလေပဲဒီလိုအဆင်မပြတ်ဘူးလို့ဘူလုံးမကဘူလာတော့မိပွင့်လာတာပဲအဲဒီတော့မှပဲနားရတယ်အဲ့ဒါလိုပဲရှင်းမာတဲ့နောက်မှာရှင်းသမားတွေနောက်သမားတွေမပြတ်ဆန့်နေအောင်ဟာဓမ္မတည်းမှနေရတယ်။ဒီကညောင်းနာပူရာတွေကိုမှတ်လို့ပြီးသွားရင်ကြမနေနဲ့။ဖောင်းနေ၊ပိန်နေ၊ဖောင်းနေ၊ပိန်နေလို့တစားတဲ့ဆဲပြီးမှပါရမယ်။ဒီလိုမှနေရင်တနည်းအားကရလာတဲ့ရင်အဲ့ဒါကိုလည်းပဲမှတ်ရမှာပဲ။ရတဲ့နေရာကိုစိုက်ပြီးရတယ်၊ရတယ်၊ရတယ်လို့မှတ်ရမယ်။သူလည်းခံခဲ့တဲ့ဒုက္ခဝေဒနာပဲ။ရထုတ်ခြင်းနဲ့စိတ်ကလေးပေါ်လာလေဦးမယ်။အဲ့ဒါကိုလည်းဖြောက်ကျင်တယ်ဖြောက်ကျင်တယ်လို့မှမထဲဝရသေးဘူးပြီးတော့လည်းရတယ်ရတယ်လို့ပဲပြန်မှနေရအောင်မယ်ဒီလိုပေးမှနေရင်ရတာကတော့ကြောက်သွားတာပဲများပါတယ်ကြောက်သွားရင်ဖောင်းတယ်ပိန်တယ်လို့ပြန်မှသွားရုံပဲအပြောက်လာတဲ့အခါကျတော့လည်းထဲဝတာပေါ့ဒါပေမဲ့ဖြောက်ကျင်တဲ့စိတ်ကလေးကစားပြီးမှတ်သွားရမယ်ဖြောက်ကျင်တယ်ဖြောက်ကျင်တယ်မှလက်ကျွလာရင်ကျွတယ်ကျွတယ်မှကြည့်ရင်ကြည့်တယ်ကြည့်တယ်မှာရတဲ့နေရာကိုပြလိုက်တော့ကြည့်တယ်လို့မှာရဖြောက်တဲ့အခါကျတော့ဆွေရင်တို့နိုင်ဖြောက်တယ်ဖြောက်တယ်ခုတ်တယ်ခုတ်တယ်မှာလက်ပြန်ချတော့ချတယ်ချတယ်မှာဒီနေရာမှာလက်ကထိသွားတော့ထိတယ်မှာပြီးတော့ဖောင်းနေပိန်နေဖောင်းနေပိန်နေပြန်မှပါရုံပဲကိုမူရတယ်ပြုပြနေပြုပြနေဒီနည်းကြီးပဲဘာလေးတခုမှလွတ်မသွားစရာဘူးပြုပြနေပြုပြနေသူပြင်းနေတဲ့စိတ်ကလေးကစားပြီးစိတ်စိတ်ဆတ်ဆတ်မှတ်သွားရတယ်။ခန္ဓာကထအောင်မယ်လို့ကြံရင်အဲ့ဒီစိတ်ကိုထားခြင်းနဲ့ထားခြင်းနဲ့လို့မှတ်ရမယ်။လက်တွေခြေတွေကျင်တော့ကြွတယ်၊ချွေတယ်၊ဆန့်တယ်၊ထိတယ်၊ထောက်တယ်စသဖြင့်စင်တိုင်းမှားပြီးပြင်ရမယ်။ကိုကြီးကခြေကိုရိမ့်လာတော့ရိမ့်နေ၊ရိမ့်နေမှထားလိုက်တဲ့အခါမှာကိုကြီးကပေါ့ပေါ့ပြီးကြွကြွတက်လာတာရှိတယ်။အဲ့ဒါကိုစူးစမ်းပြီးတော့ထားတယ်ထားတယ်လို့မှတ်ရမယ်။ကြီးကြီးလေးထားရမယ်နော်။ရားထုတ်တဲ့ပုဂ္ဂိုလ်ဟာအာရင်ရှိပေမဲ့လို့အားမရှိတဲ့လူမှမလို့ကျင့်ရမယ်တဲ့။ပဂရိကျမ်းမာတဲ့အာရင်ရှိတဲ့ပုဂ္ဂိုလ်များမှာတော့ထားတယ်သွားတယ်ဆိုတာဟာလွယ်လွယ်လေးပေါ့။ယုံနေဆိုများများပဲပြီးသွားတယ်။အာရင်မရှိတဲ့လူမှများကြတော့ကြီးကြီးလေးကြွကြွလေးပဲ။သိသိမွေတာအာနာနေတဲ့လူများမှထားတယ်ဆိုလို့ရှိရင်ရွရွလေးညင်သာသာလေးပဲထားတဲ့ကနာဘမှာဆိုလို့သူ့ကိုယ်ကိုအသာလေးအာယူပြီးတော့ဖြည်းဖြည်းချင်းလေးပဲထားလာတယ်။အခုဘုရားတို့ရမှလည်းအားမရှိတဲ့အဲ့ဒီလူမှများလိုပဲရှင်းရမယ်တဲ့။ဘာမဆိုဖြည်းဖြည်းချင်းပဲပြုပြင်ရမယ်။ဒီလိုဖြည်းဖြည်းချင်းပြုပြင်မှအာရုဘာဇမှာပရိသမာရိညာကကောင်းကောင်းမြင်နိုင်တယ်။ဒါကြောင့်ဖြည်းဖြည်းကစားပြီးလေ့ကျင့်ရတယ်။ထားတယ်ထားတယ်လို့မှတ်ပြီးဒူမာများလို့ဖြည်းဖြည်းလေးထားရမယ်။ဒူမာနဲ့ကိုတူစီရမယ်။ဒါလည်းမကားသေးဘူး။မျက်စိမြင်နေမဲ့မမြင်တဲ့လူတွေကျင့်ရမယ်တဲ့။မျက်စိမြင်တဲ့ဒူမာကြည့်လို့လည်းမြင်မှာကမဟုတ်တော့ဘယ်ကောင်မှမကြည့်ဘူး။အနာလာပြီးစကားပြောနေတဲ့လူလည်းမကြည့်ဘူး။သူကသိပ်ပြီးတော့အိမ်ကြီးရနေတယ်။တရားထုတ်တဲ့ယောဂီလဲအဲ့ဒီမျက်စိမမြင်တဲ့လူလိုအိန္ဒိယရနေအောင်ကျင့်ရမှာဘယ်မှမကြည့်ရဘူးဘုမကုသကိယူစားအိပ်ပြီးမှနေရမယ်။ခိုင်းပြီးမှနေတယ်ဆိုရင်ဘောင်းနာပိန္နာကုသကိယူစားအိပ်ပြီးမှနေရမယ်။မိဘမှာဒီဆုံးတစ်ခုထူးဆန်းကိုတွေ့ပေမဲ့လို့ဘူးဆိုင်ကြည့်ကြည့်မနေရဘူး။မြင်တယ်မြင်တယ်လို့မှပြီးတော့ဘောင်းနဲ့ပိန်နဲ့ဘောင်းနဲ့ပိန်နဲ့လို့သာမပြတ်မှနေရတယ်။ပြီးတော့နားကကြားပေမဲ့လို့မကြားတဲ့လူလိုပဲကျင့်ရမယ်။တရားထုတ်နေတဲ့အခါမှာ
သူ့မမှုလေးတခုတည်းပဲကိုယ်လိုရှိတယ်။ဒီပြင်ကြားတာလေးမြင်တာလေးဆိုတာကတော့ကိုယ်လိုမဟုတ်ဘူး။ဒါကြောင့်ဘယ်လိုထူးထူးဆန်းဆန်းကိုကြားပဲမယ်လို့မကြားသလိုပဲအမှတ်ကိုယ်တိုင်ကူးဆိုင်ပြီးတော့မှတ်နေရမယ်။ဘယ်လိုထူးထူးဆန်းဆန်းကိုမြင်ရပဲမယ်လို့မမြင်သလိုပဲအမှတ်ကိုယ်တိုင်ကူးဆိုင်ပြီးတော့မှတ်နေရမယ်။ကိုယ်မူရတဲ့ပြုခြင်းတဲ့အခါမှာလည်းမကြမ်းပါတဲ့ပုဂ္ဂိုလ်အာရုံမရှိတဲ့ပုဂ္ဂိုလ်များလိုပဲဒီဒီလေးကြရလေပြုပြင်ရမယ်လက်ချွေလိုက်ခြေချွေလိုက်ကိုယ်လိုက်သန်းလိုက်ခေါင်းငုံလိုက်မောလိုက်နဲ့အဲ့ဓာတွေအားလုံးညီညီတက်တက်ကလေးတင်းတင်းမှုမှုကလေးပဲပြုပြင်ရမယ်ဒါကြောင့်အခုလိုတရားကထားတဲ့အခါမှာထားတယ်လို့မှပြီးဒီပြုခြင်းလေးထားရမယ်သာသမီရမိတဲ့အခါကျတော့ရတ်တယ်မှဘိုးသီးကြောက်ကြည့်မိရင်ကြည့်တယ်မြင်တယ်ကြည့်တယ်မြင်တယ်မှသွားတဲ့အခါကျတော့ဒီလန်းကိုမှယုံမယ်ညာဘက်ကလန်းတယ်ကညာလန်းတယ်မှဘယ်ဘက်ကလန်းတယ်ကဘယ်လန်းတယ်မှဒီတော့ကြွားဒီကစားပြီးကြောက်ချနေတယ်အောင်ရွေ့ရည်ပြီးသွားတာလေးကိုအစင်တိုင်းပြီးသွားမယ်ညာလန်းတယ်ဘယ်လန်းတယ်ညာလန်းတယ်ဘယ်လန်းတယ်ညာလန်းတယ်ဘယ်လန်းတယ်အဲ့ဒီလိုဇလန်းတလန်းတကားတကားမှတ်မှတ်ပြီးသွားမယ်အဲ့ဒါကမြန်မြန်သွားတဲ့အခါမှာဘုံနဲ့ခမမြန်သွားတဲ့အခါသဝိဝိသွားတဲ့အခါများမှာတလန်းတလန်းဒီလိုတစ်ချက်တစ်ချက်ပဲမှတ်ပါရင်တော့ပါပြီဒီလိုသွားနေတဲ့အခါပြင်းချောက်နေတဲ့အခါများမှာတော့ဒီတလန်းမှာမှတ်စရာက၃ပိုင်းရှိတယ်ဒီတော့ကြွလာတာက၁ပိုင်းလမ်းလိုက်တာက၁ပိုင်းနင်းချလိုက်တာက၁ပိုင်းအဲ့ဒီ၃ပိုင်းထဲမှာကြွလာလေးချလာလေးဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်ဒီတော့ကြွတယ်လာတာလေးကိုကြွတယ်လို့မှတ်ရမယ်ကြွတယ်လာတာလေးသေးချပြီးရမယ်ပြီးတော့နင်းချလိုက်တာလေးကိုချတယ်လို့မှတ်ရမယ်လေးလေးပြီးတော့ကျသွားတာလေးကိုသေးချပြီးရမယ်အဲ့ဒီနှစ်ပိုင်းကစပြီးတော့မှတ်ရမယ်ကြွတယ်ချတယ်ကြွတယ်ချတယ်ကြွတယ်ချတယ်ဒီလိုဒီလန်းတလန်းမှာနှစ်ချက်နှစ်ချက်မှတ်ပြီးသွားရမယ်အဲ့ဒီနှစ်ချက်မှတ်ကလည်းနေတော့နေတော့လွဲလာပါလိမ့်မယ်ဒီလိုလွဲလာတဲ့အခါကျတော့သုံးချက်မှတ်ရမယ်ကြွတယ်လှမ်းတယ်ချတယ်ကြွတယ်လှမ်းတယ်ချတယ်ဒီလိုသုံးချက်မှားပြီးတော့ကြွရမယ်အခုမှတ်ကားစမှာတော့တစ်ချက်မှနှစ်ချက်မှဆိုရင်တော့ပါပြီနင်းနေသွားတဲ့အခါမှာညာလှမ်းတယ်ဘယ်လှမ်းတယ်ဒီလိုတစ်ချက်တစ်ချက်မှားသွားဒီလိုသွားတဲ့အခါမှာကြွတယ်ချတယ်ဒီလိုနှစ်ချက်မှားသွားဒီလိုသွားနေရကထိုင်နေတဲ့စိတ်ပေါ်လာရင်ထိုင်နေတယ်မှထိုင်ချလိုက်တော့ကိုကြီးကလေးလေးပြီးကြတော့ရှိတယ်အဲ့ဒါကိုစူးစားပြီးတော့ထိုင်နေလို့မှတ်ရမယ်ထိုင်ပြီးတဲ့အခါကျတော့လက်ချေပြင်လာပြီးတော့ရှိသေးတယ်အဲ့ဒါတွေလည်းဘုံလုံးမှတ်သွားရမယ်ဘာမှပြည့်ပြင်းမရှိဘဲနဲ့ငြိမ်းနေတဲ့အခါကျတော့ဖောင်းနေပိန်နေဖောင်းနေပိန်နေအဲ့ဒါကိုမှတ်နေကြပါပဲဒီလိုထိုင်ပြီးမှနေရတဲ့ကလက်အချင်းနဲ့စိတ်ပေါ်လာရင်အချင်းနဲ့မှလက်အခါနေကြတော့လက်ကလေးခြေလေးပြင်လာတဲ့ရှိတယ်ဦးမယ်အဲ့ဒါတွေလည်းအကုန်လုံးမှတ်သွားရမယ်လက်ကြွလာရင်ကြွတယ်မှကျွေးရင်ကျွေးတယ်မှထောက်ရင်ထောက်တယ်မှကိုကြီးရင်လာရင်ရင်းတယ်မှဒီတော့ဆန့်တယ်မှရင်းပြီးလေလေတဲ့ခါကျတော့အိတ်တယ်လို့မှားပြီးစီစီလေးပဲလက်ယူသွားရမယ်ဒီလိုဖိလိတာကလည်းရည်ကြီးတယ်ဒီပြဲမှာလည်းတရားတို့ကပြင်နိုင်တာပဲသမာဓိညာအားရှိနေတဲ့ခါမှာဆိုရင်ဘယ်အချိန်မှဆိုတရားတို့ကပြင်နိုင်တာကြီးပဲတကွေးတစအတွင်းလည်းပြင်နိုင်တာပဲဒီတုန်းကအရှင်အနန္ဒာရဟန္တာဖြစ်သွားတယ်ဆိုတာဒီလိုလက်အိမ်တွေတော့ပြင်သွားတာပဲသစ္စာပြိဋိဘာသံပြီးတဲ့နောက်၃လလုံးလေးတရရောက်တဲ့အခါမှာပထမသင်္ခါရတင်ပွဲကြီးစပြီးတော့ကျင်းပတယ်။အဲဒီတုန်းကအစီအရဏဟာသင်္ခါရစည်းဝေးကိုရဟန္တာဖြစ်နေဝင်နေအောင်လို့အပြင်းထန်တရားထုတ်နေတယ်။သာဂတတတိလို့ခေါ်တဲ့ကာနုပဒနာတတိပဌာန်ကိုညာလို့ညာချောက်ပြီးတော့ပေါ်မြအားထုတ်နေတယ်။ညာလန်းတယ်၊ပယ်လန်းတယ်၊ကြွတယ်၊လန်းတယ်၊ချတယ်ဆိုတဲ့အခုပြောနေတဲ့အမှန်မျိုးပါပဲ။ခြေလမ်းတိုင်းခြေလမ်းတိုင်းသွားခြင်းနဲ့စိတ်နံတရားနဲ့
သွားတဲ့ယုတ်တရားတွေတပိုင်းစီတပိုင်းစီဖြစ်ပြနေတာကိုညှမပြီးတော့လိုက်တာလည်းလင်းကဏ္ဍကြောင့်နေပြီတဲ့ဒါပေမဲ့ဉာဏ်နာတော့လည်းမဖြစ်သေးဘူးတဲ့ဒီတော့အပြန္နာနာဇဉ်ညာပွားများနေလို့ဝိရိယလွန်နေတယ်ဆိုတာကိုသိတဲ့အတွက်တမာရီနဲ့ဝိရိယမျှပါအောင်ခဏလောက်လေရင်အထုံမယ်လို့သိကူပြီးခန်းထဲဝင်သွားခရင်မောမှာထိုင်ခင်ရကလက်ဣလိတာပဲဒီလိုလက်ဣတဲ့အခါမှာအိတ်တယ်အိတ်တယ်လို့ဒီလိုမှမျိုးမှာပဲဉာဏ်သာဖြစ်သွားတယ်တဲ့ဉာဏ်နာနာအဲ့ဒီလက်မိခင်တုန်းကဆိုရင်သောတာပန်ပဲဒါကြောင့်အဲ့ဒီသောတာပန်ဖြစ်ကနေပြီးဝိပဿနာကျူတော့သရဏိမေဖို့ရောက်အဲဒီကနေပြီးဝိပဿနာရှုပြန်တော့အနာမိတ်ဖို့ရောက်အဲဒီကနေပြီးဝိပဿနာရှုပြန်တော့အရာတမဲ့ဖို့ရောက်ဒီလိုဝိပဿနာနဲ့တကွာအထက်မဲ့ဖို့သုံးစင်းတဲပြီးဉာဏ်လာဖြစ်သွားတာသက္ကနာလေးပဲတရားဆိုတာဖြစ်ခြင်းဘာမှကြာတာမဟုတ်ဘူးဘယ်အချိန်မှဆိုဖြစ်နိုင်တယ်အခုအရှင်အာနန္ဒာရဲ့ဉာဏ်လာဖြစ်ပုံကကြည့်ပြီးတော့ဒါကြောင့်ဘယ်အချိန်မှဆိုကြိုးစားပြီးမှတ်နေရမယ်ဒါလေးကတော့ရင်းမကြည့်ပါဘူးဆိုပြီးတော့အမှတ်ကိုကြော့မထားရဘူး။ဒါကြောင့်အခုပြောနေတဲ့လက်အိတ်ခိုင်းမာတဲ့ရိုးသေးသေးပဲမှတ်သွားရမယ်။သိမိတဲ့အခါကျတော့လက်တွေချေတွေပြင်လာလိုက်စီသေးတယ်။အဲ့ဒါတွေလည်းအကုန်လုံးစိစက်စက်မှတ်သွားရမယ်။ဘာမှအပြည့်ပြင်းမရှိပဲငြိမ့်နေပြီဆိုရင်တော့ပေါင်းနေ၊ပိန်နေ၊ပေါင်းနေ၊ပိန်နေဒါပဲမှတ်နေရမယ်။ငြင်းတယ်လို့အချင်းကြနေပေမဲ့လို့အမှတ်ကိုတော့လွတ်ပြီးမရဘူး။တရားကိုတကယ်ရန်အထုတဲ့ပုဂ္ဂိုလ်ဆိုတာမိတော်ဘူးနေနဲ့သွန့်စပ်စပ်အထုရတယ်။ကာမံတသောစာနာရုစာအထိစာဝသိတတုတရီရေဥပသောတတုမန္တလောဟိတံယန္တံပုရိသသာမေနာပုရိသဝိရိယေနာပုရိသပရဂမေနာပတ္တဗံနာတံအပပုနေတောဝိရိယတသာထနာဘွိတတိဆိုတဲ့ပါဠိပါဠိရငါလေးပါရှိတဲ့သုတေငါဝိရိယနဲ့ဆောက်တည်ပြီးတော့အထုရတယ်။တရားကိုတကယ်တမ်းအထုရင်အသာအသွေးတွေကယောဘာပြီးပိန်ချုံ6တွေသွားနိုင်တယ်။အဲဒီလိုအသာအသွေးတွေခန်းချောက်ပြီးပွားကျင်သွားပြီစေ။အရေးများအကျော်များအယုံများကြံ့ကြံ့လည်းကြံ့ပြီ။သုံးလဝိရိယနဲ့အထုလို့ရနိုင်တဲ့မတရားဖို့တရားဆိုတာရှိတယ်။အဲဒီမတရားဖို့တရားကိုမရောမကျင့်ကဟာဒီလောက်ကိုတော့ရဆိုင်မထားဘူး။မပြမစဲအားထုတ်ပါမယ်လို့ဒီလိုဝိရိယကိုကျင်းနေရင်သာပြီးအားထုတ်ရမယ်တဲ့။ဒါကြောင့်ဉာဏ်နဲ့လို့အရင်ကြပါမယ်လို့မှတော့မလို့ရဘူး။ဓမ္မထဲမပြမှတ်ပြီးရနေရမယ်။ဘာရင်မရင်ပဲအိပ်ပျော်သွားစေရတယ်။အမကနိုင်ရင်လည်းအိပ်မပျော်ပဲနေမှာပဲ။အိပ်ကျင်တာကနိုင်ရင်လည်းပဲအိပ်ပျော်သွားမှာပဲ။အိပ်ကျင်ရင်အိပ်ကျင်တဲ့အိပ်ကျင်တဲ့မှဉာဏ်စီမေးလာရင်မေးတယ်လေရင်လေတယ်မျက်စိပိုင်းရင်ပိုင်းတယ်မှဒီလိုမှလိုက်တာနဲ့မျက်စိကပြန်ပြီးတော့ကြည်သွားပြန်လို့ရှိရင်ကြည်တယ်ကြည်တယ်လို့မှတ်ရုံပဲပြီးတော့ဘောင်းနေပိန်နေဘောင်းနေပိန်နေပြန်မှတ်သားရုံပဲဘယ်လိုပဲပိန်မနေနဲ့ဟုတ်ကျင်လာပြီဆိုတော့အိပ်ပျော်သွားပါတယ်ဒီလိုဝရကတော့မခက်ပါဘူးလွယ်ပါတယ်လဲပြီးမှနေရင်တပြေးချင်းနဲ့မေ့မေ့ပြီးတော့အိပ်ပျော်သွားတယ်ဒါကြောင့်အတုခါသာပုဂ္ဂိုလ်မှာလဲအိနေတာကအချိန်များစီရဘူးထိုင်နာနဲ့ဇင်းညာလျှောက်တာနဲ့အဲ့ဒါကများစီရတယ်တို့ဝင်မဲ့ညင်းလို့ဖြစ်ချင်းကြနေတဲ့အခါမှာတော့လဲအိနေရင်ပေါင်းနေပိန်နေပေါင်းနေပိန်နေဒီလိုမှနေရတော့တာပါပဲဒီလိုမှနေရင်သူ့လိုလိုအိပ်ပျော်သွားပါလိမ့်မယ်ဖြစ်ပျော်နေတဲ့အချိန်မှာတော့ဘာမှမပြီးလို့ဘာမှမမှတ်ရတော့ဘူးဒါကြောင့်ဖြစ်ပျော်နေတဲ့အချိန်ဟာယောဂီပုဂ္ဂိုလ်မှာနားရတဲ့အချိန်ပဲတို့ဝင်မဲ့တကယ်တမ်းတရားထုတ်တဲ့ပုဂ္ဂိုလ်ဆိုတာအိတ်ချင်းကို၄နာရီလောက်ပဲထားရတယ်။၄နာရီလောက်အိတ်တဲ့ဆိုရင်ကောင်းကောင်းလုံလောက်နေပါပြီ။အဲဒီအိပ်ပျော်ကနိုးလာရင်နိုးတဲ့ကစားပြီးတော့မှတ်ရတယ်။မရောက်ဖို့ရောက်တကယ်တမ်းအထုတ်တဲ့ယောဂီဆိုတာဟာအိပ်ပျော်နေတဲ့ချိန်လောက်ပဲနားရတယ်။ဒီစဉ်နိုးနေတဲ့ချိန်တွေမှာတော့မနေမနာမပြမစက်ဓမ္မတည်းမှတ်နေရတယ်။ဒါကြောင့်မှတ်နိုင်လို့ရှိရင်နိုးလာတဲ့စိတ်ကလေးကိုလည်းနိုးတယ်နိုးတယ်လို့မှတ်ရတာပဲ။အဲ့ဒါကိုမသိနိုင်မမှန်နိုင်နေရင်တော့ဖောင်းတာပိန်တာကစပြီးတော့မှတ်သွားရုံပါပဲ။ဖောင်းနေပိန်နေဖောင်းနေပိန်နေဒီလိုမှတ်သွားရုံပါပဲ။အဲ့ဒါကထားမယ်လို့ကြံရင်ထားခြင်းနဲ့ထားခြင်းနဲ့မှလက်ချင်တင်တာလေးစီးရင်လည်းအဲ့ဒါတွေကိုမှ
အဲကောင်းထောင်မိထလာတော့ထားတယ်ထားတယ်မှာထိုင်မိတဲ့ခါကျတော့ထိုင်နေထိုင်နေမှာအဲခြေတွေပြင်လာကြည့်သေးရင်အဲ့ဒါတွေကိုလည်းအကုန်မှာဘာမှပြည့်ပြည့်စုံစုံနဲ့ငြိမ်ငြိမ်လေးထိုင်ပြီးနေတဲ့ခါကျတော့ပေါင်းနေပိန်နေပေါင်းနေပိန်နေဒါကိုပြတ်မှတ်နေုံပါပဲသူပြောလာကြတဲ့အခါသရိယဘုရား၄ပါးလုံးအပြောင်းလဲနေတဲ့ကွာမှတ်ရမယ့်ဥစ္စာတွေကြီးပဲဒါပေမဲ့မဂ္ဂသပုဂ္ဂိုလ်ကတော့သူပြောခဲ့တာတွေကိုအကုန်လုံးမှတ်နိုင်နေပါဘူး။နောက်သမာဓိညာအားကောင်းလာတဲ့အခါကျမှဒါတွေကိုသိစောစောကျင့်မှတ်နိုင်မှာ။အဲဒီခါကျတော့အများကြီးပဲမှတ်နိုင်ပါတယ်။အခုပြောတာတော့မကသေးပါဘူး။သူပြောနေတာကောင်းစင်လောက်ရှိသေးတာပဲ။သတိသမာဓိဆိုတာကသူ့ဟာသူဆောင်သွားတာ။အသိတွေကလည်းသူ့ဟာသူပဲမြန်မြန်ပြီးလာတယ်။အဲဒီခါကျတော့အသိစရာတွေကိုအကုန်လုံးသူ့ဟာသူပဲသိပြီးတော့ပါလိမ့်မယ်။အခုပြောနေတဲ့အမှတ်ပေါ်စင်ကတော့အခြေကြီးရှိပါသေးတယ်။သူပြောနေတာတော့သိုံနေတော့ဒီကြားကမပြည့်စုံသေးပါဘူး။ရှင်းမဖြစ်ပါမလားလို့တော့အားငယ်နေကြမလို့ဘူး။အဲတရားတော်ကသူ့ဟာသူဆောင်ပြီးသိစရာတွေကိုအကုန်လုံးပဲလျှောက်ပြီးသိတော့ပါလိမ့်မယ်။ပြီးတော့မျက်နှာသိတဲ့အခါကြီးကျိုးတဲ့ခါတွေမှာလည်းအမှတ်ရမယ်။ဒါတွေကတော့ဆောင်းရမများလို့ရတဲ့ဟာတွေမို့မှတ်နိုင်နေမြမှတ်သွားရုံပါပဲ။ဘောဇာပြင်ဝတာတွေလည်းရှိတယ်။တရားနေရပြင်တာတွေလည်းရှိတယ်။တကားပိတာဖွင့်တာတွေလည်းရှိတယ်။အဲ့ဒါတွေကတော့သိစကားအကုန်လုံးချူမှတ်ပြီးတော့သွားရမယ်။ဓမင်းစားတဲ့အခါမှာဓမင်းဘွဲကြည့်တာကစားပြီးတော့ကြည့်တယ်၊မြင်တယ်၊ကြည့်တယ်၊မြင်တယ်မှတ်ရမယ်။ဓမင်းဘွဲစီလည်းလမ်းတာ၊ ठी တာ၊ဓမင်းစုတာ၊ပြင်တာ၊ကိုင်းတာ၊ယူလာတာ၊ခေါင်းငုံတာ၊စားတဲ့ဓမင်းလုတ်ထဲတာ၊လက်ပြန်ချတာ၊ခေါင်းပြန်ထောင်တာဒီလိုပြုပြင်တွေကိုအကုန်လုံးမှတ်သွားရမယ်။ဝါတဲ့ခါကျတော့ဝါတိုင်းဝါတိုင်းဝါတယ်ဝါတယ်မှဝါနေတော့ကြရတာကိုပြီးတော့ပြီးတယ်ပြီးတယ်မှသဘောကျသွားရင်လည်းသဘောကျတယ်မှကောင်းတယ်ထင်ရင်လည်းကောင်းတယ်ကောင်းတယ်မှမျိုးချလိုက်တော့မျိုးတယ်လို့မှအဲ့ဒါတွေကသမင်းတလုံးစားတော့မှတ်ပုံပဲ။ဒါကသမင်းလုံးတွေမှလည်းပဲဒီနည်းတိုင်းပဲကျွမှပြီးတော့သွားရမယ်။ဒီသမင်းစားရမှလည်းပဲအမှားရခဲ့တယ်အမှားရတယ်သိမ့်များတာပဲမဂ္ဂသာပုဂ္ဂိုလ်မှာတော့မိသားစားတွေမမှတ်နေတာတွေကလည်းပဲများနေတာပါပဲတိုးရမယ်အကုန်လုံးမှတ်မယ်လို့စိတ်ကတော့သင်ပြီးထားရတယ်သူကတော့မှတ်နေလို့ခုံကျော်သွားတာတွေလွတ်သွားတာတွေတော့လည်းခင်တတ်နိုင်မလဲအဲနောက်တမာရညာအကောင်းလာတဲ့အခါကျတော့အကုန်လုံးစိတ်ဆက်ဆက်မှတ်နိုင်ပါလိမ့်မယ်ဟောကူပြောလာခဲ့တာမှတ်ပုံတွေတော့ဆုံးသွားပြီဒါပေမဲ့ခေါင်းနဲ့ပိန်နဲ့လည်းမှတ်ရင်မှတ်ရင်ရုံးနဲ့နာနှစ်ခုတခြားစီ꿰လာတယ်ဖောင်းတယ်လာတယ်ယုံနဲ့ဖောင်းတယ်လို့သိတဲ့စိတ်ကလေးပိန်ကြသွားတယ်ယုံနဲ့ပိန်တယ်လို့သိတဲ့စိတ်ကလေးဒီလိုယုံနဲ့နာနှစ်ခုနှစ်ခုဟာတွဲကနေတွဲကနေတစ်စုံတစ်စုံခိုက်ခိုက်ပြီးကြနေတာကိုကိုယ်တိုင်ပဲပိုင်းချပြီးပြီးလာမယ်အဲဒီတော့မတိုင်းမတိုင်းဟာမသိစရာယုတ်တရားကတစ်မျိုးမသိနေတဲ့နံတရားကတစ်မျိုးယုံနဲ့ဒီနံဒါလေးနှစ်ခုရှိတာပဲလို့ကိုယ်တိုင်ညာနဲ့ကိုရှင်းပြီးသိလာပါလိမ့်မယ်။အဲ့ဒါဟာနာယုတ်ကိုပိုင်းခြားပြီးတဲ့နာမရူပပရိစ္ဆေဒညာနဲ့သူဟာဝိပဿနာညာတွေရဲ့အစပဲ။သူကချိုးကျလာဖို့ရည်ကြီးတယ်။အဲဒီကနောက်ဆက်ပြီးမှနေလို့ရှင်းတော့ကြတော့သမာဓိညာတွေကသူ့တွေအားကောင်းပြီးတော့လာတယ်။အဲဒီခါကျတော့မှနေရင်းနဲ့ပေါ်ပေါ်ပြီးတော့တခဏချင်းပြုတ်ကိုသွားတာတွေကိုကိုယ်တိုင်တွေ့ရတယ်။အဲဒီတော့ပေါ်ပြီးတော့ပြောက်သွားလို့မမြဲတဲ့တရားတွေကြီးတယ်ပဲလို့ပြင်းမှရင်သဘောကျပြီးတော့လာတယ်။အဲ့ဒါအနိစ္စ ानु ပါဒနာညာပဲဒါတော့ကြတော့ပေါ်ယူကြောက်ချင်တဲ့ဆင်းရဲတွေကြီးပဲလို့ဒီလိုလဲသင်လာတယ်အဲ့ဒါကဒုက္ခ ानु ပါဒနာညာပဲပြီးတော့ကိုယ်ထဲမှာခံခဲ့တာတွေကလည်းပဲအမြောက်များတွေ့ရတော့ဆင်းရဲစုဝေးကြီးလို့လည်းပဲသင်ပြီးတော့လာတယ်အဲ့ဒါလည်းဒုက္ခ ानु ပါဒနာညာပဲပြီးတော့မှတ်ရတဲ့ယုံနာတွေကကိုယ့်လိုတိုင်းဘာမှမဖြစ်ဘူးသူသဘောအတိုင်းသူသိပြနေတဲ့သဘောတရားတွေကြီးပဲအဲ့ဒါတွေကိုကြီးတွေ့နေရတော့အစိုးမရတဲ့တရားတွေပဲပုဂ္ဂိုလ်သားတော်ကမဟုတ်တဲ့သဘောတရားတွေပဲလို့ဒီလိုလည်းပဲမှတ်နေရင်သဘောကျကြပြီးသွားတယ်။အဲ့ဒါကတော့အနတ္တ ानु ပါဒနာညာပဲ။ဒီအနိစ္စဒုက္ခအနတ္တအသိဉာဏ်တွေကောင်းကောင်းပြည့်စုံသွားတဲ့အခါမှာဒီလိုကျွတ်မှနေရင်တည်းကပဲနိဗ္ဗာန်ကိုရောက်သွားတယ်။ဒီတုန်းကဘုရားရဟန္တာပုဂ္ဂိုလ်တွေနိဗ္ဗာန်ကိုသွားကြတယ်ဆိုတာလေဒီဝိပဿနာလမ်းကကြီးသွားတာပဲ။ဝိပဿနာမပါဘဲနဲ့နိဗ္ဗာန်ကိုမသွားနိုင်ဘူး။ဉာဏ်နာနေရင်မဲ့ကိုနိဗ္ဗာန်ကိုရောက်သွားတယ်ဆိုတာတွေလည်းနည်းနည်းတော့ရှုမှတ်သွားသေးတာပဲ။ဒါကြောင့်ဝိပဿနာဆိုတာအလုံးသောဖြာရဏာရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတယ်နိဗ္ဗာန်လာမှာကြီးတဲ့။ဝိပဿနာဆိုရင်သတိဓာတ်၄ပါးကတဘာဝတော့မဟုတ်ချက်ပါဝင်နေတာပဲ။ဒါကြောင့်သတိဓာတ်ဆိုတာလည်းအလုံးသောဖြာရဏာရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတယ်နိဗ္ဗာန်လာမှာကြီးတဲ့။အခု
ဘုရားအထုံးမဲ့ယောဂီပုဂ္ဂိုလ်တွေဟာအဲ့ဒီဘုရားရဟန္တာအရိယပုဂ္ဂိုလ်တွေနိဗ္ဗာန်သွားတာတဲ့နိဗ္ဗာန်လမ်းမကြီးပေါ်မှာရောက်လာကြတယ်လို့မှတ်ရမယ်။မေတ္တာဘုရားနိဗ္ဗာန်တရားကိုရပါလို့ဤလို့ထူထောင်ပြီးပြုထားတဲ့ကုသိုလ်ပါရမီတွေရှိနေလို့မေဖို့နိဗ္ဗာန်ကိုခုပွားမှာပဲရလိုက်တဲ့ပါရမီကပြည့်စုံနေလို့ဘုရားရဟန္တာအရိယပုဂ္ဂိုလ်တွေသွားထားတဲ့နိဗ္ဗာန်ဥပါဒနာလမ်းမကြီးပေါ်မှာငါတို့ခုရောက်လာကြတယ်လို့အောက်မေ့ကြရမယ်။ဝမ်းမြောက်ဝမ်းသာလည်းရှိကြမယ်။ဒီလမကြီးအစဉ်တိုင်းရှားအောင်ပြီးသွားလို့ချင်းရှိကဘုရားရဏအရိယပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့သမာဓိညာအထူးတွေကိုကိုယ်တိုင်တွေ့သွားတော့မှာပဲဘယ်တော့မှမတွေ့ဘူးသေးတဲ့စိတ်တည်ခြင်းမှုသမာဓိတွေကိုလည်းတွေ့ရမယ်အဲ့ဒီသမာဓိကြောင့်ဖြစ်ပေါ်လာတဲ့တရားရပါတို့တွေဘာမြဝန္တာတရားတွေလည်းအကောင်းတွေကိုလည်းအများကြီးပဲတွေ့သွားမယ်ပြီးတော့ယုတ်တရားနာတရားတွေနိစ္စဒုက္ခရတသဘောတရားတွေကိုလည်းပဲကိုယ်ပညာနဲ့ပဲတွေ့ပြီးတော့ပြီးသွားမယ်အဲ့ဒီအသိဉာဏ်တွေပြည့်စုံတဲ့အခါမှာဘုရားရဏအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တရားဖို့တရားနိဗ္ဗာန်တရားတွေဆိုတာကိုမျက်မှောက်တွေ့ပြီးပြီးပါမယ်အဲ့ဒါမကြတော့ဘူးခုအထုံနေတဲ့ရပိုင်းအတွင်းမှာပဲတွေ့သွားမယ်ဒလအတွင်းရ20အတွင်းမှာလည်းတွေ့သွားနိုင်တယ်15ရအတွင်းမှာလည်းတွေ့သွားနိုင်တယ်ပါရမီအင်မနာထုတဲ့တပုဒ္ဒလေမှာဆင်းတော့ခုနှစ်အတွင်းမှာတော့တွေ့သွားနိုင်ပါသေးတယ်ဒါကြောင့်ဘုရားရဏအရိယာပုဂ္ဂိုလ်တွေတွေ့ပြီးထားတဲ့မေတ္တရားဖို့တရားနိဗ္ဗာန်တရားတွေကိုအခု15ရ20အတွင်းဒလအတွင်းမှာပဲအကန့်ရောက်ရမယ်လို့ယုံကြည်စိတ်ကြပြီးထားကြမယ်အဲဒီမေတ္တာဘုရားနိဗ္ဗာန်တရားတွေကိုလည်းမျက်မှောက်ဆက်ရောက်ပြီးတော့ဘယ်ကြစင်းတဲ့တက္ကရာတွေဝိသိကိစ္စတွေကျင်းလို့ဘယ်တန်မြာကြီးမှလွံ့မြောက်သွားပြီးတော့မယ်တန်မြာလုံးလျှောက်ပြီးတွေ့သွားမယ်ဘယ်စင်းရည်မှဘုရားတို့အာထုံနေတဲ့ရပိုင်းလေးအတွက်မှအကြာကြီးနှွမ်းမှာပဲဧကမုတ်ချက်လွံ့မြောက်သွားပြီးတော့မယ်လို့ယုံကြည်စိတ်ကြပြီးတော့ကြိုးစားအားထုတ်ကြမယ်မျက်မှောက်တွေ့ပြရတော့နိဗ္ဗာန်တရားကိုမညာဘုညာအဖြစ်လင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း